ရိတ်သမားအားလုံးပဲမင်္ဂလာပါရှင် Channel B ကနေပြန်လည်လို့ကြိုဆိုလိုက်ပါတယ်ပရိသတ်တွေအားလုံးအတွက်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့အလုံးမအားတဲ့အကြာကသားလေးကိုအပြေးသွားတွေ့ခဲ့ရတဲ့ဆိုတဲ့ Melody အကြောင်းပဲဖြစ်ပါတယ်ပရိသတ်ကြီးခန္ဓာကိုယ်အကောင်ကြောင်းလှက်လာလေးနဲ့ဆွဲဆောင်မှုရှိတဲ့မင်းသမီး Melody ဟာဆိုရင်အနုပညာလောကမှာဆယ်စုနှစ်တခုတိုင်အောင်မြင်မှုတွေရရှိပိုင်ဆိုင်ခဲ့တဲ့မင်းသမီးတစ်လက်ပဲဖြစ်ပါတယ်Melody ဟာအိမ်အောင်ကြသွားပြီးနောက်ပိုင်းမှာအနုပညာအလုပ်တွေကိုလုပ်ကင်တာနေပါခဲ့ပြီးပရိသတ်တွေနဲ့အလှမ်းဝေးခဲ့ပါတယ်။အခုဆိုရင်တော့အိမ်အောင်နဲ့ကွန်ရှင်းခဲ့ပြီးတော့တာချောလေးတယောက်ကိုတော့ပိုင်ဆိုင်ခဲ့ပါတယ်။ Melody ဟာသူမချင်ရတဲ့တဦးထဲသောသားလေးကိုခင်မိုးဖြစ်သူထံမှာပဲထားပြီးတော့သူမကတော့အဝေးကနေပဲစောင့်ရှောက်ခဲ့ပါတယ်။အခုဆိုရင် Melody ဟာအနုပညာအလုပ်တွေကိုဇက်တိုင်လုပ်ကင်နေပြီးအောင်မြင်မှုကိုတစ်ဖန်ရရှိလာခဲ့ပါတယ်။အခုတခါမှလေအလုံးမအားတဲ့ကြာကတားလေးကိုအပြေးသွားတွေးခဲ့ကြောင်းအခုလိုပြောလာပါတယ်မဲလိုဒီကမန်တလေးမှာအလူကိစ္စတွေပြီးပြီဆိုတော့တားရှိတဲ့နေပြည်တော်ကိုသွားပြီးတားအတွက်အချိန်ပေးဖြစ်ပါတယ်ရှင်မျိုးဘဝအတွက်တော့တားလေးဟာအရာရာပါပဲတားလေးကြောင့်မင်းအခုလိုအလုပ်တွေပြန်လုပ်ပြီးအလူတွေပြန်လုပ်လာနိုင်ခဲ့တာပါဆိုပြီးသူမရဲ့တားလေးနဲ့အပြေးတွေးခဲ့ရကြောင်းကိုအခုလိုပဲပြောပြသွားခဲ့တာဖြစ်ပါတယ်မဲလိုဒီဆိုတာနဲ့မြန်မာနိုင်ငံမှာမသိတဲ့သူရှိမယ်လို့မထင်ပါဘူးနော်။ဆယ်စုနှစ်တခုတည်းအောင်လို့အောင်မြင်ကြောကြားခဲ့သူဖြစ်ပြီးတော့အခုချိန်ထိလေမဲလိုဒီရဲ့ဆန်းကကြမသွားပဲနဲ့အောင်မြင်နေစေပဲဖြစ်ပါရယ်။အဲ့ဒီလိုအောင်မြင်မှုတွေများစွာပိုင်ဆိုင်ထားတာကြောင့်မြန်မာစည်းအကြီးဆုံးအမှုပညာရှင်တွေထဲမှာတယောက်အပါအဝင်ပဲဖြစ်ပါရယ်နော်။မဲလိုဒီကပျော့ပျော့နေတတ်တဲ့သူဖြစ်ပြီးတော့သူတငယ်ချင်းတွေသူနားမှာရှိနေတဲ့သူတွေအားလုံးကိုလည်းပျော်ရွှင်စေချင်သူပဲဖြစ်ပါရယ်။မဲလိုဒီကကြားရဆက်ရုပ်ဇာတ်ကောင်တိုင်းကိုလေပြီးပြင်းအောင်တယုံဆောင်နိုင်ခင်လို့အမှုပညာလောကထဲမှာနာမည်တစ်ခုကိုအခိုင်အမာရရှိခဲ့ပါတယ်။မဲလိုဒီကအလှအတန်းတွေကိုလည်းရံရောသူဖြစ်ပြီးတော့မကြာခဏဆိုသလိုဖုန်းကြီးတွေနဲ့တက်ကြီးရွယ်အိုတွေကိုလှူဒါန်းနေရှိပါတယ်။ပရိသတ်တွေကိုအယံချက်တဲ့မဲလိုဒီကတော့မကြာခဏဆိုသလိုလေပုံတလေးတွေတင်မေးရနဲ့လိုင်းလွင်နာတွေကိုလည်းပြုလုပ်နေရှိပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းကပဲမဲလိုဒီကတက်ကြီးအဖွားတူကိုပတ်စံတွေနဲ့စားစရာတွေတောင်းလှူခဲ့တာကိုပရိသတ်ကြီးဝမ်းသာကြည်နိုးစေဖို့အတွက်သူ့ရဲ့ Facebook စာမျက်နှာထံမှာဝေမျှထားခဲ့ပါတယ်ပရိသတ်တွေကလည်းအဲ့ဒီလောက်ရက်လေးကိုတဆင်ပြန်လဲရှင်းကြပြီးတော့မဲလိုဒီလည်းလူအများရဲ့ချစ်ခင်မှုတွေကိုပုံမရရှိလာခဲ့ပါတယ်ဒီကနေ့မှလေမဲလိုဒီနဲ့ပတ်သက်ပြီးတတိယလေးတစ်ခုကအွန်လိုင်းပေါ်မှာတော်တော်လေးကြည့်ရထားနေရပဲဖြစ်ပါတယ်နော် Channel B ပရိသတ်ကြီးအတွက်တတိယလေးတွေကိုပြန်လည်ကူးယူပြီးတော့တင်ဆက်ပေးလိုက်ပါတယ်အမှုပညာတတိယလေးတွေကိုပေါပေါပပလေးကြည့်ကြနေဆိုရင်တော့ Channel B ကို Subscribe နဲ့နှိပ်ခဲ့ပေးဖို့မမေ့နဲ့နော်အဆုံးထိကြည့်ပေးကြတဲ့ပရိသတ်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်